Ok, là ကျေးဇူးတော်ချီးမွမ်းတယ်အာဒီနေ့ညမတွေ့ရကြပြီဖြစ်တဲ့မိသားစုတွေနဲ့ပြန်ပြီးတဟားရဖွဲ့ရတဲ့အချိန်တိုင်းအတွက်ဘုရားကိုကျေးဇူးတင်တယ်နော်အချိန်ရောက်လာတော့မယ်ဆိုခါမှဒီတယောက်ကနိုးလာတော့မနှုတ်ဆက်လိုက်ပါအောင်အားလုံးဟယ်လိုလို့သူကအခုမှနိုးလာတော့အာလူဘဝနေမစင်ဘူးဖြစ်နေအဲ့တော့သူ့ကိုလည်းနားထောင်ခံလိုက်မယ်လေနော်တပြိုင်တည်းစေโอเคสรุปนกบတော့ဖတ်ခြင်းနဲ့ကပောက်ကျန်အခန်းကြီး1အငယ်24ကပောက်ကျန်အခန်းကြီး1အငယ်24ထိုကြောင့်ကြောင့်ယောက်ျားသည်ကိုမိဘကိုဆွံ့၍ကိုခင်မွန်း၌မိဝဲသည်ဖြင့်ထိုသူတို့သည်တသားတကိုသည်ဖြစ်ရလိမ့်မည်နောက်တစ်ပိုက်ဖတ်ခြင်းနဲ့ကပောက်ကျန်အခန်းကြီး3အငယ်6ထိုပင်သည်စားဖွယ်ကောင်း၏အစင်းလေလိုက်ပညာသူပွားစီလိုသောငါနှစ်သက်ဖွယ်သောအပင်ဖြစ်ခြင်းကိုမိမသည်မြင်လျှင်အတီးကိုယူ၍စား၏မိမိခင်မွန်းအားလဲပေး၍သူသည်လဲစား၏နောက်တစ်ပိုက်ဖတ်ခြင်းလေတိမောသီဩဝါဒစာပရမစာဆောင်အခန်းကြီးနှစ်အငယ်၁၄တိတိနှစ်အငယ်၁၄ဖြစ်တယ်ထိုမှတစ်ပါးအာဒံသည်လဲစားခြင်းကိုမခံမိမသည်လဲစားခြင်းကိုခံ၍လွန်ကျူ၏ဘုရောလူယောက်ျားနဲ့လူမိမကိုကျွန်တော်တို့ကြည်ပြီးမှဒီနေ့ဖခင်ရဲ့ဖခင်ရဲ့အစီအစဉ်နဲ့ဖခင်ရဲ့ရည်ရွယ်ချက်နဲ့ဖခင်ရဲ့အလုပ်လုပ်ခြင်းကိုကျွန်တော်တို့တို့ဆင်ခြင်နှလုံးသွင်းရအောင်ဆိုတော့ဖခင်ကလူယောက်ျားနဲ့လူမိမကိုဖန်ဆင်းထားတယ်ယောက်ျားနဲ့မိန်းမဟာနှစ်ဦးမဟုတ်ဘူးတူဦးဖြစ်တယ်ထို့သူလင်မယားဟာတသားတကိုယ်တည်းဖြစ်စီဖို့ဘုရားကြံစီယူရတာဖြစ်တယ်ဆိုတော့ကျွန်တော်ဖြစ်စဉ်အားလုံးသိတယ်ကောင်းမကောင်းသိကျွမ်းအပင်အသီးကိုမိန်းမကစားတယ်စားပြီးတဲ့အခါမှာဘုသူ့ကိုပေးတယ်လဲဆိုရင် तू စားတဲ့အသီးကို तू စားတဲ့အသီးကိုအာဒံကိုပေးတာဖြစ်တယ်အာဒံကလည်းယူပြီးမှစားတယ်ဆိုတဲ့အဖြစ်အပျက်ကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အေဝါလည်းအပြည့်ရှိတယ်အာဒံလည်းအပြစ်ရှိသွားတယ်အခြေအနေချင်းတူသွားတယ်ပထမစာရာကအေဝဖြစ်တယ်ဒုတိယစာရာကအာဒံဖြစ်တယ်ထိုသူလင်မယားဟာအပြစ်ရှိတာချင်းတူညီသွားတယ်သို့သောအပြစ်ရှိတဲ့အကြောင်းရင်းမတူဘူးအပြစ်ရှိတဲ့အကြောင်းရင်းမတူဘူးအေဝအပြစ်ရှိတာကဖယားစကားနားမထောင်လို့ဖြစ်တယ်အာဒံအပြစ်ရှိတာကကြတော့အေဝရဲ့အပြစ်ကိုဆက်ဆံတော့ကြောင့်ဖြစ်တယ်အာဒံကအပြစ်ကိုလွန်ကျူးတဲ့သူမဟုတ်ဘူးအာဒံကအပြစ်ကိုကိုယ်တိုင်ကျူးလွန်တော်သူမဟုတ်အာဒံအပြစ်ရှိသွားတာဟာစကားနားမထောင်လို့မဟုတ်ဘဲနဲ့အေဝါရဲ့အပြစ်ကိုဆက်ဆံလိုက်ခြင်းကြောင့်ဖြစ်တယ်။နောက်တစ်နည်းပြောမယ်အေဝါတည်တာဟာကိုယ်အပြစ်ကြောင့်တည်ရတာဖြစ်ပြီးမှအာဒံတည်ရတာဟာအေဝါရဲ့အပြစ်ကြောင့်တည်ရတာဖြစ်တယ်။ဒါဟာဘဒုနဲ့ဘဒုရဲ့အထုံးဖွဲ့ကိုကျွန်တော်တို့တဖျားဖော်ပြတာလဲဆိုရင်ခရစ်တော်နဲ့လူရဲ့အထုံးဖွဲ့ကိုဖျားကကျွန်တော်တို့ဖော်ပြတာဖြစ်တယ်။အာဒံဟာအပြစ်ကင်းတယ်လို့ခရစ်တော်ဟာအပြစ်ကင်းတယ်။အာဒံဟာမိမိအပြစ်ကြောင့်သေစရာမရှိတယ်လို့ခရစ်တော်ဟာလည်းမိမိအပြစ်ကြောင့်သေစရာမရှိဘူး။သို့သောအေဝါရဲ့အပြစ်ကိုအာဒံကဆက်ဆံတော်အားဖြင့်အေဝါရဲ့သေခြင်းဟာအာဒံရဲ့သေခြင်းဖြစ်လာတယ်။ထိုနည်းတူပဲလူရဲ့အပြစ်ကိုခရစ်တော်ဆက်ဆံတော်အဖျင်ခရစ်တော်ဟာကားတိုင်းမှာလူရဲ့အပြစ်ကိုဆက်ဆံတော်အဖျင်လူရဲ့သေခြင်းဟာခရစ်တော်ရဲ့သေခြင်းဖြစ်သွားတယ်။အဲ့တော့အာဒံဒီအေဝအတွက်သေးတာဖြစ်ပြီးမှခရစ်တော်ဒီလူအတွက်သေးတာဖြစ်တယ်။အေဝကကြတော့အာဒံနဲ့အတူသေးတာဖြစ်တယ်။ကျွန်တော်တို့ဟာခရစ်တော်နဲ့အတူသေးတာဖြစ်တယ်။ဒါကြောင့်ရှင်ပေါလုကပြောတယ်ငါဒီခရစ်တော်နဲ့အတူလက်ဝါးကားတိုင်းပေါ်မှာတည်တယ်လို့ရှင်ပေါလုကဝန်ခံတယ်။ဒါကြောင့်ကျွန်တော်ဒီမှာပိုက်ပန်းချက်ချနားလည်ထားမယ့်အရာကအခြေအနေချင်းကတော့တူတူပဲအပြစ်ရှိတဲ့အခြေအနေချင်းတူတူပဲတည်ရတာချင်းအတူတူပဲသို့တော့အပြစ်ရှိတဲ့အကြောင်းရင်းမတူဘူးတည်ရတဲ့အကြောင်းရင်းမတူဘူးဒီအကြောင်းရောက်ကျွန်တော်ဆင်ကျင်တဲ့အခါမှာယောက်ျားမိန်းမကိစ္စကိုကျွန်တော်တိုင်းထွာပြီးမှဟိုအချင်းများဖို့မဟုတ်ဘူးမိန်းမတွေကြောက်ယောက်ျားတွေတည်ရတယ်အဲအဲ့လိုတိုင်းထွာနိုင်ရှင်ဖို့မဟုတ်ဘဲနဲ့လူနဲ့ဖျားကြားထဲမှာရှိတဲ့ဒီဘယ်လိုပြောမလဲအထုံးအဖွဲ့ကိုကျွန်တော်မြင်တွေ့ဖို့ပဲဒီအကြောင်းကြောင့်ကျွန်တော်ဝေမျှခြင်းဖြစ်တယ်ဆိုတော့ပ
ပထမအပြစ်ရှိသွားတာက ewa ဖြစ်တယ် ewa ကအသီးကိုယူတယ် ယောက်ျားကိုပြီးတယ် ယောက်ျားကလည်းစားတယ် ဒီနေရာမှာအာဒံဟာဘယ်အသီးကိုစားလာလဲဆိုရင် အာဒံဟာမိမ့်မပြီးတဲ့အသီးကိုစားတာဖြစ်တယ် မိမ့်မကကြတော့ဘယ်အသီးကိုပြီးတာလဲဆိုရင် तू စားပြီးမှ तू စားတဲ့အသီးကို ယောက်ျားကိုပြီးတာဖြစ်တယ် ဒါကဘာအဓိပ္ပာယ်လဲဆိုရင် ဟောနာကလည်းတိမောသေဩရာစာဆောင်မှာဘယ်လိုပြန်ဖော်ပြဟာလဲဆိုရင် အာဒံဟာလက်စားခြင်းကိုခံခဲ့ရတဲ့ဟာ ခံခဲ့ရတာမဟုတ်ဘူးတဲ့မိမ့်မကတာလည်းလက်စားခြင်းကိုခံရတာဖြစ်တယ် အဓိပ္ပာယ်က အာဒဟာသူကိုနိုင်ကောင်းမကောင်းတိကျွမ်းရအပင်အသီးကိုစားခဲ့တာဟိုပဲနဲ့သူစားခဲ့တာကဘယ်အသီးလဲဆိုရင်မိမ့်မရဲ့လက်ထဲကအသီးဖြစ်တယ်မိမ့်မရဲ့လက်ထဲကအသီးကိုစားခြင်းဒီဘာအသီးပဲဖြစ်နေမိမ့်မ စားတုံချင်းဖြစ်တယ်ဒီကောင်းချင်းမကောင်းချင်းသူအသီးလာခြင်းမလာခြင်းသူအသီးဟာတည်ခြင်းဖြစ်တယ်သူအသီးဟာရှင်ခြင်းဖြစ်တယ်အဲ့ဒါနဲ့အဓိကမကြပဲနဲ့မိမ့်မပေးတဲ့အသီးကိုအာဒံစားခြင်းဒီအဲ့ဒီမိမ့်မနဲ့ထတ်တူထက်မြှားဖြစ်ဖို့အာဒံရွေးချယ်ခြင်းဖြစ်တယ်ဒါကြောင့်အာဒံဟာတိတိကျကျပြောရင် तू ဟာကောင်းမကောင်းတည်ကျွမ်းရအပင်ရဲ့အသီးကိုစားတာမဟုတ်ဘူးမိမ့်မပေးတဲ့အသီးကိုစားတာဖြစ်တယ် အကြောင်းရင်းကပါလဲဆိုရင်ထိုမိမ့်မနဲ့ထတ်တူထက်မြှားဖြစ်ဖို့ထိုမိမ့်မနဲ့တသားတကိုဖြစ်ဖို့ထိုမိမ့်မနဲ့တညီတဒဏ်တွေဖြစ်ဖို့ထိုမိမ့်မနဲ့တလုံးတဝါဖြစ်ဖို့အတွက်အာရံကအသီးကိုဆက်ဆံခဲ့တယ်ဆိုတာကျွန်တော်နားလည်ရတယ်ဒါဟာပွဲတော်ကိုလည်းဆိုလိုတယ်ပွဲတော်ဖြစ်တယ်ပွဲတော်ဆိုတာကြွေးမွေးတဲ့သူနဲ့ကြွေးမွေးတဲ့သူက သူကြွေးမွေးတဲ့အရာကိုစားသုံးသူကဆက်ဆံသွားအဖြစ်မွေးသူနဲ့စားသုံးသူကတတ်အားကိုဖြစ်သွားတယ်ထမ်းမြဖြစ်သွားတန်ကြီးဖြစ်တယ်ကွန်မြူဖြစ်သွားတယ်အေးဝါအာဒံမှာတည်ခြင်းရှိသွားတယ် အေးဝါမှာကျင့်ခြင်းရှိသလိုအာဒံမှာကျင့်ခြင်းရှိသွားတယ်အေးဝါထဲမှာနတ်ဆိုးရှိသလိုအာဒံထဲမှာနတ်ဆိုးပြောပါတယ်ထိုသူလင်မယားတို့တလုံးတဝါတွေဖြစ်သွားတယ်ဒါဟာဖြစ်ခြင်းဒီနေ့ခရစ်တော်ရဲ့ရွေးနုတ်ခြင်းလမ်းကြောင်းထဲမှာလေထိုနည်းအတန်းဖြစ်တယ်ဟောနာလေပြောခဲ့ပြီခရစ်တော်ဟာအပြစ်နဲ့ကင်းတယ်အပြစ်ရှိတာကျွန်တော်တို့ဖြစ်တယ် အေးဝါဟာကျွန်တော်တို့ကိုပုံဆောင်တာဖြစ်ပြီးမှအာဒံကတော့ခရစ်တော်ကိုပုံဆောင်တာဖြစ်တယ်။တတိယပြောရရင်တော့ရှေးဥစွာသောအာဒံကတော့အစောနာကျွန်တော်တို့ပြောတဲ့လူအာဒံဖြစ်ပြီးမှခရစ်တော်ကတော့နောက်ဆုံးသောအာဒံအနေနဲ့ကျွန်တော်တို့ရှုမှတ်ဖို့ဖြစ်တယ်။ဆိုတော့အေးဝါနဲ့ထပ်တူထမ်းမြဖြစ်ဖို့အာဒံဟာအေးဝါကြွေးတဲ့အရာကိုစားသလိုပဲခရစ်တော်ဟာကျွန်တော်တို့နဲ့ထပ်တူထမ်းမြဖြစ်ဖို့လူ
ုဖြစ်ဖို့လူပေးတဲ့အတီးလူပေးတဲ့အရာကိုသူကစားရတယ်သူဘယ်မှာစားတယ်လဲဆိုရင်သူဟာလက်ဝါးကားတိုင်းပေါ်မှာစားတယ်ခတ်သိမ်းသောငါတို့အပြည့်ရှိသမျှကိုသူအပေါ်၌သင်တော်မူ၏ဆိုတဲ့နေရာမှာအေဝါပေးတဲ့အတီးကိုအာဒံစားတယ်လို့ကျွန်တော်တို့ပေးတဲ့အပြစ်တီးကိုအာဒံဆက်ဆံလိုက်တာဖြစ်တယ်အဲ့ဒီအခါမှာထိုသူလင်မယားတို့သည်တသားတကူတည်းဖြစ်ရကြ၏အဲ့တော့ယောက်ျားသည်ကိုမိဘကိုစွန့်တယ်ဆိုတာရှင်ဥစွာသောအာဒံကဖယားကိုစွန့်ပြီးသူ့ခင်မွန်းဖြစ်တဲ့အေဝါကိုမိဝဲလိုက်တဲ့အခါမှာထိုသူလင်မယားတို့ဟာတည်ခြင်းထဲမှာတသားတကူဖြစ်သွားတယ်နတ်ဆိုး၌တသားတကူဖြစ်သွားတယ်ကျင့်ခြင်း၌တသားတကူဖြစ်သွားတယ်အမင်္ဂလာထဲမှာတသားတကူဖြစ်သွားတယ်မရဏမှာတသားတကူဖြစ်သွားတယ်နောက်ဆုံးသောအာဒံကလည်းပဲယောက်ျားဖြစ်တယ်အဲ့ဒီနောက်ဆုံးသောအာဒံဖြစ်တဲ့ခရစ်တော်ကလည်းသူ့မိဘကိုသူစွန့်တယ်ခမဲတော်ကိုသူစွန့်ပြီးမှဤလောကကိုကြွလာတယ်လက်ဝါးကားတိုင်းပေါ်မှာစွန့်ပစ်ခြင်းခံရတယ်ခမဲတော်ရဲ့စွန့်ပစ်ခြင်းကိုခံရတယ်ကိုမိဘကိုစွန့်ပြီးမှအဲ့ဒီယောက်ျားဖြစ်တဲ့နောက်ဆုံးသောအာဒံဟာအေဝဖြစ်တဲ့သင်နဲ့ကျွန်ုပ်ကိုကားတိုင်းပေါ်မှာသူဟာလက်ဆက်လိုက်တယ်ကားတိုင်းပေါ်မှာသူကျွန်တို့ကိုထိညာလိုက်တယ်ကားတိုင်းပေါ်မှာကျွန်တို့ရဲ့အပြစ်ကိုသူဆက်ဆံလိုက်တယ်ကားတိုင်းပေါ်မှာကျွန်တို့ကြွေးတဲ့အသီးကိုခ
ခရစ်တော်ကစားလိုက်တယ်ပထမဦးဆုံးပွဲတော်ပေးတာကဧဝဖြစ်ပြီးမှဒုတိယပွဲတော်ပေးတာကကျွန်တော်တို့ဖြစ်တယ်ကျွန်တော်တို့ရဲ့အပြစ်အသီးကိုခရစ်တော်ကကားတိုင်းပေါ်မှာစားတာဖြစ်တယ်အဲ့ဒါကျွန်တော်တို့ကျွေးတဲ့ပွဲတော်ဖြစ်ပြီးခရစ်တော်ကကျွန်တော်တို့ကျွေးတဲ့ပွဲတော်ကိုစားခဲ့တာဖြစ်တယ်အဲ့တော့ခရစ်တော်ဟာကျွန်တော်တို့နဲ့တလုံးတကဖြစ်သွားတယ်ကားတိုင်းမှာလုံးလုံးတူသွားတယ်ဟေဗြဲအခန်းကြီးနဲ့အငယ်18မှာထိုသူငယ်တို့နဲ့လုံးလုံးတူသွားတယ်လို့ကျမ်းစာကရေးတယ်အဲ့ဒါဟာအာဒံနဲ့ဧဝလုံးလုံးတူသွားသလိုလူနဲ့ခရစ်တော်ဟာကားတိုင်းပုံမှာယာနုံးပြည့်တူသွားတယ်အပြည့်ရှိတာချင်းလဲတူတယ်ကြိမ်ချင်းခံရတာချင်းလဲတူတယ်နတ်ဆိုးနဲ့တလုံးတကဖြစ်သွားတာချင်းလဲတူတယ်လူဟာဧဝဟာနတ်ဆိုးနဲ့တလုံးတကဖြစ်တယ်လို့အာဒံဟာဧဝကိုဆက်ဆံတော်အားဖြင့်အာဒံဟာနတ်ဆိုးနဲ့တလုံးတကဖြစ်သွားတယ်ထုံးဒီတိုင်းပဲလူဟာနတ်ဆိုးနဲ့တလုံးတဝဖြစ်တယ်လို့လူကိုဆက်ဆံလိုက်တဲ့ခရစ်တော်ဟာကားတိုင်းမှာနတ်ဆိုးနဲ့တလုံးတဝဖြစ်သွားတော့ကြောင့်သူ့ကိုကြီးဝမွေးလို့ခေါ်တယ်ကြီးဝမွေးလို့ခေါ်တယ်မွေကဲ့သို့မြောက်ထားခြင်းခံရတယ်ဒါဟာခရစ်တော်သည်မွေတံနဲ့နတ်ဆိုးရဲ့ပုံတံနဲ့ကားတိုင်းမှာမြောက်ထားခြင်းခံရတယ်ဒါဟာလူထဲမှာရှိတဲ့နတ်ဆိုးနဲ့ခရစ်တော်ဟာကားတိုင်းပေါ်မှာဆက်ဆံရတယ်ဆိုတဲ့ပုံစံကိုမြင်ရတာဖြစ်တဲ့သူတို့အဲ့ဒီကျင့်ချင်း၌အပြစ်၌သိချင်း၌မရဏ၌ခရစ်တော်သည်လူနဲ့တသားတကူဖြစ်သွားတယ်ဒီအရာဟာအစွမ်းအယောက်ျားမိန်းမဆိုတဲ့လမ်းကြောင်းကနေကျွန်တော်တို့ပြောရင်နှိတ်ကြတဲ့မိန်းမကိုလိုချင်တော့ခရစ်တော်ဟာမြင့်မားတဲ့စီးစိမ်ကိုဆွန့်ပြီးမှလောကကိုဆင်းလာတယ်ဆင်းရဲတဲ့မိန်းမကိုချစ်တော့ကျွေးဝါတဲ့ခရစ်တော်ဟာသူ့ရဲ့စီးစိမ်ကိုဆွန့်ခဲ့တယ်။အောက်တန်းကြတဲ့မိန်းမကိုချစ်တဲ့ခရစ်တော်ဟာမြင့်မားတဲ့အရက်ကိုထားခဲ့ပြီးမှအောက်တန်းကြတဲ့မိန်းမနဲ့တသားတကူဖြစ်ဖို့အတွက်ဒီနေ့မရဏတိုင်အောင်သူဟာနှိတ်ချခြင်းခံခဲ့တာဖြစ်တယ်။ဆိုတော့ဒီအရာလေးကိုကျွန်တော်တို့အချစ်ဇလန်တစ်ခုလို့ကျွန်တော်တို့အကြံဖြင့်စဉ်းစားမြင်တွေ့နိုင်တယ်။ခရစ်တော်ဟာကျွန်တော်တို့ကိုတိတ်ချစ်လို့ဒါပေမဲ့ကျွန်တော်တို့ကတိတ်ဆင်းရဲအောက်တန်းကြတဲ့မိမဖြစ်နေတယ်။အကျွေးရှိတဲ့မိမဖြစ်နေတယ်။အပြစ်ကျွေးဆက်ရမယ်ကျွန်တော်တို့ကိုခရစ်တော်ဟာချစ်လွန်အားကြီးတဲ့အခါမှာသူဟာခမဲတော်ရဲ့အိမ်ပေါ်ကနေဆင်းလာရတယ်။သူ့အဖေရဲ့မျက်မှောက်ကနေထွက်လာရတယ်။အဖေရဲ့နင်ချချင်းခံရတယ်။အဲ့တော့နင်တိတ်ချစ်တဲ့မိမကိုနင်လိုချင်ရင်နင်သူ့အတိုင်းပဲဆင်းရဲတဲ့နေရာကိုသွားနှိတ်ကြတဲ့နေရာကိုသွားတည်ခြင်းရှိတဲ့နေရာကိုမှာခရစ်တော်ဟာမြေကြီးပေါ်ကိုရောက်ရှိလာတယ်။မြေကြီးပေါ်ရောက်လာတဲ့ခရစ်တော်ဟာသူတိတ်ချစ်တဲ့မိမနဲ့တသားတကူဖြစ်ဖို့အတွက်အဲ့ဒီမိမကျွေးတဲ့အသီးကိုသူဟာကားတိုင်းပေါ်မှာစားလိုက်တယ်။အဲ့ဒီချိန်မှာမိမနဲ့ခရစ်တော်ဟာတသားတကူဖြစ်သွားပြီးမှအပြစ်ထဲမှာအတူတူကျင့်ချင်းခံ၊စီရင်ချင်းခံမရဏတိုင်အောင်အတူတူနှိတ်ချခံလိုက်တယ်။အဲ့ဒီချိန်မှာခမဲတော်ကသူ့ရဲ့သားတော်ကိုဖယားသခင်အနေနဲ့ဘာလို့ရလဲဆိုရင်မျက်နာလွှဲရတယ်ဒီစကားလုံးလေးပြန်ပြောချင်တယ်ဖယားသခင်အနေနဲ့ဖယားကခရစ်တော်ကိုမျက်နာလွှဲရတယ်ဒါကြောင့်ခရစ်တော်ကကားတိုင်းပေါ်မှာကြွေးကြော်တယ်ကျွန်ုပ်ဖယားတဲ့ကျွန်ုပ်ဖယားအဘယ်ကြောင့်ကျွန်ုပ်ကိုတဲ့စွန့်ပစ်တည်းဖယားကခရစ်တော်ကိုစွန့်ပစ်တာဖယားကဖယားအနေနဲ့စွန့်ပစ်တာတရားသူကြီးအနေနဲ့စွန့်ပစ်တယ်အပြစ်ကိုယုံမုန်းတဲ့ဖယားကအပြစ်ကိုဒဏ်ပေးတဲ့ဖယားကအပြစ်ကိုအပြစ်နဲ့အလျောက်စီရင်တဲ့ဖယားဟာဖြောင့်မတ်တဲ့တရားမင်းကအပြစ်ရှိသောသူကိုစီရင်တဲ့အခါမှာနော်ခရစ်တော်ကိုကားတိုင်းပေါ်မှာအပြစ်ကြောင့်မျက်နာလွှဲလိုက်တယ်အပြစ်ကြောင့်ဒဏ်ပေးလိုက်တယ်အပြစ်ကြောင့်စီရင်ချက်ချလိုက်တယ်တနည်းအားဖြင့်ပြောရင်ဖယားကခရစ်တော်ကိုမျက်နာလွှဲပလိုက်တယ်နင့်ကငါမကြည့်ချင်ဘူးနင်တိတ်ချစ်တဲ့မိန်းမနဲ့နင်လိုက်သွားတယ်ချစ်စရာတကွယ်အမှမရှိတဲ့မိမနဲ့နင်ဟာထတ်သူထတ်မြတ်ဖြစ်ဖို့နင်လိုက်သွားတဲ့အတွက်နင့်ကိုငါလုံးဝကြည့်မရဘူးဆိုပြီးမှဖခင်ကခရစ်တော်ကိုကားတိုင်းပေါ်မှာမျက်နာလွှဲပလိုက်တယ်အဲ့ဒါကိုခရစ်တော်ကစီရင်ခြင်းခံရတယ်လို့ခေါ်တယ်အဖအရဲ့စွန့်ပစ်ခြင်းခံရတယ်ခမဲတော်ရဲ့ဖခင်ရဲ့စွန့်ပစ်ခြင်းခံရတယ်လို့ကျွန်တော်တို့ဆိုလိုတယ်အဲ့ဒီစွန့်ပစ်ခြင်းခံရခြင်းဒီတရားခန့်အနေနဲ့ခရစ်တော်စွန့်ပစ်ခြင်းခံရတယ်ဘာလို့ကြောက်လဲဆိုရင်သူမိမနဲ့တသားတကူဖြစ်တော်ကြောင့်ဖြစ်တယ်။သို့တော့အဲ့ဒီသားဟာအဲ့ဒီခရစ်တော်ဟာမြေကြီးပေါ်မှာအသက်ရှင်စဉ်သ
33နှစ်ခွဲလုံးမှာသူဟာခမဲတော်ရဲ့အလိုကိုတဇံမှမငင်းဆန်ပဲနဲ့ယာနုံးပြည့်လုံလုံလျက်လျက်အဖကိုကြည်နှက်စေခဲ့တဲ့တာဖြစ်တယ်33နှစ်ခွဲသူ့ရဲ့အသက်ရှင်ခြင်းကအဖကိုယာနုံးပြည့်ကြည်နှက်အားရဝမ်းမြောက်စေခဲ့တဲ့တာဖြစ်တဲ့အခါမှာအဲ့ဒီတာကိုဘသူကမစွန့်နိုင်ဘူးလေဆိုရင်ခမဲတော်ကမစွန့်နိုင်ဖယားကစွန့်တယ်ခမဲတော်ကမစွန့်ဘူးဖယားကစီရင်တယ်ခမဲတော်ကမျက်နှာမလွှဲနိုင်ဘူးခမဲတော်ဆိုတာအဖဖြစ်တယ်အဖေဆိုတာတာဘလောက်ပဲဆူဆူတာဟာဘလောက်ပဲဆူဆူအဖေဆိုတာတာကိုပြည့်ရထုံးစံမရှိဘူးဘယ်တော့မှမပြည့်နိုင်ဘူးဖယားဟာတရားမင်းဖြစ်သောကြောင့်အပြစ်ကိုအပြစ်နဲ့လျောက်ဒဏ်ပေးရတော်မူလေဖယားသည်ဖယားဖြစ်ုံပဲမဟုတ်ဘူးဖယားသည်အဖဖြစ်သောကြောင့်သူ့ကိုချီနှက်စေတဲ့သားသူ့ကိုအားရစေတဲ့သားသူ့ကိုဝမ်းမြောက်စေတဲ့ဒီတပါးအတီးသောသားကိုသူကမစွန့်ပြစ်နိုင်တဲ့အခါမှာ၃ရက်မြောက်တော်နေ့မှာ၃ရက်မြောက်တော်နေ့မှာခမဲတော်ကသားတော်ကိုပြန်ရှင်စေတယ်ဖယားကစီရင်တယ်ခမဲတော်ကပြန်ရှင်စီတယ်အဖြစ်တော်နှမျိုးကိုဆိုလိုတာဖြစ်တယ်ဖယားအနေနဲ့ဆိုရင်စီရင်ရတယ်ခမဲတော်အနေနဲ့ဆိုရင်တော့မစွန့်ပြစ်နိုင်တဲ့အခါမှာ၃ရက်မြောက်တော်နေ့မှာခမဲတော်ကမျက်နှာမလွှဲထားနိုင်တော့ဘူးခမဲတော်ကမျက်နှာသိမ်းမထားနိုင်တော့ဘူးခမဲတော်ကမျက်နှာမလွှဲထားနိုင်တော့ပဲနဲ့သူချစ်တဲ့သားကိုသူကပြန်ရှင်စီတယ်ဒါကြောင့်ခရစ်တော်ကမြေကြီးပေါ်မှာအသက်ရှင်စဉ်ဒီလိုပြောခဲ့တယ်။ငါခမဲတော်ဒီရဲ့ငါကိုအလင်းစွန့်ပြစ်တော်မူမူတဲ့။ဒါပေမဲ့ကားတိုင်းပေါ်ရောက်တော့ကျွန်ုပ်ဖေဟာကျွန်ုပ်ဖေဟာအဘယ်ကြောင့်ကျွန်ုပ်ကိုစွန့်ပြစ်တော်မူရသနည်းဒါဝိယောတိဖြစ်တယ်။ဒီစကားနှခွန်းကဝိယောတိစွန့်ပြစ်လားစွန့်ပြစ်တယ်။စွန့်ပြစ်တယ်လားမစွန့်ပြစ်ဘူး။ဒါဆိုဘာကစွန့်ပြစ်ပြီးဘာကမစွန့်ပြစ်ဘူးလဲ။ဖယားကစွန့်ပြစ်တယ်ခမဲတော်ကမစွန့်ပြစ်ဘူးခမဲတော်ကမစွန့်ပြစ်တဲ့အတွက်၃ရက်မြောက်တော်နေ့မှာခရစ်တော်ဟာခမဲတော်ရဲ့ပြန်ရှင်စေခြင်းဖြင့်ခရစ်တော်ဟာပြန်ပြီးမှထမြောက်လာတယ်သို့တော့အဲ့ဒီထမြောက်ခြင်းမှာခရစ်တော်ဟာတူဒီတကိုဒီတယောက်တည်းထမြောက်တာမဟုတ်ဘဲနဲ့သူတိတ်ချစ်တဲ့မိန်းမနဲ့သူဟာထမြောက်ဖို့အတွက်မိန်းမရဲ့လက်ကိုသူဟာဆုပ်ကင်ထားတယ်မိမကိုသူကမလွတ်ဘူးတေခြင်းထဲမှာလဲတသားတကူဖြစ်သွားတဲ့ဒီမိမကိုခရစ်တော်ကမစွန့်ပြစ်နိုင်တဲ့အခါမှာပြန်ရှင်ခြင်းမှာလဲပဲခရစ်တော်ဒီအဲ့ဒီမိမရဲ့လက်ကိုဆုပ်ကန်ပြီးမှမရဏတကနေထမြောက်လာတာဖြစ်တယ်အဲ့ဒါကိုကျမ်းစာကပြောတယ်သို့တော်လဲအသက်ရှင်သေး၏ငါဒီခရစ်တော်နဲ့သူလက်ဝါးကားတိုင်းမှာအသေးခံပြီးတို့တော်လေအသက်ရှင်သေးအဲ့ဒီအသက်ရှင်သေးဤဟာမရဏမသွားဘဲနဲ့ရှင်နေတာမဟုတ်ဘဲနဲ့မရဏထဲကနေပြန်ထွက်လာတဲ့ရှင်ခြင်းဖြစ်တယ်။သေခြင်းထဲရောက်သွားတဲ့မရဏထဲရောက်သွားတဲ့ကျွန်ုပ်ကိုခရစ်တော်ကမစွန့်မပစ်ပဲကျွန်တော်ရဲ့လက်ကိုဆုပ်ကန်ပြီးမှသေခြင်းထဲကနေခရစ်တော်ကျွန်ုပ်ကိုဆွဲထုတ်ခဲ့တာဖြစ်တယ်။အဲ့ဒီခရစ်တော်ဟာခမဲတော်ကိုဒီလိုပြောရတယ်။ဘယ်လိုပြောရမလဲဆိုရင်ခမဲတော်ကျွန်တော်တယောက်တည်းမဟုတ်တော့ကျွန်တော်မှာမိမရှိနေပြီကျွန်တော်မှာဇနီးရှိနေပြီကျွန်တော်မှာတတို့သမီးရှိနေပြီကျွန်တော်တယောက်တည်းမဟုတ်တော့ဘူးကျွန်တော်ဟာထိုသူလင်မယားဟာတဦးတည်းမဟုတ်ဘူးထိုသူလင်မယားတယောက်တို့ဒီနှစ်ဦးမဟုတ်ဘူးတဦးတည်းဖြစ်တယ်တတ်တတ်စီမဟုတ်တော့ဘူးနှစ်ဦးမဟုတ်ဘူးလို့ကျမ်းစာကပြောတဲ့အရာဒီနေရာမှာဆိုလိုခြင်းဖြစ်တယ်ကျွန်တော်တီးခြားမဟုတ်တော့ဘူးကျွန်တော်ဟာဒီမိမနဲ့အူရဲဖြစ်သွားပြီလို့ခရစ်တော်ကပြောတဲ့အခါမှာခမဲတော်ကခရစ်တော်ကိုထမြောက်စေတဲ့အခါမှာဘုရုကိုပါခရစ်တော်နဲ့အတူထမြောက်စေရတယ်လေဆိုရင်ခရစ်တော်ရဲ့ချစ်သူခရစ်တော်ရဲ့တတို့သမီးကိုပါခရစ်တော်နဲ့အတူဖခင်ကထမြောက်စေခဲ့တာဖြစ်တယ်အဲ့ဒီတတို့သမီးထမြောက်လာတဲ့အရာဒီခရစ်တော်ထမြောက်လို့တတို့သမီးထမြောက်ခြင်းဖြစ်တယ်ဒါဆိုရင်ဘုရုကြောင့်ဘုရုထမြောက်တယ်လေဆိုရင်ခမဲတော်ကြောင့်တားတော်ထမြောက်တာဖြစ်ပြီးတားတော်ကြောင့်လူကကျွန်တော်တို့ကထမြောက်တာဖြစ်တယ်ဘသူကဘသူကိုမစွန့်ဘူးလေဆိုရင်ခမဲတော်ကတားတော်ကိုမစွန့်ဘူးတားတော်ကကျွန်တော်တို့ကိုမစွန့်ဘူး
ခမဲတော်မစွန့်လို့တားတော်ပြင်ရှင်တယ်။တားတော်မစွန့်ပြစ်တော်ကြောင့်ကျွန်တော်တို့ဟာထိုတားတော်နဲ့ပြန်ရှင်ရခြင်းဖြစ်တယ်။အဲ့တော့ခမဲတော်ကတားတော်ကိုအိမ်ပြန်ခေါ်လိုက်တယ်။အိမ်ပေါ်ကနေဆင်းသွားတဲ့တားတော်ကိုခမဲတော်ကအိမ်တော်ကိုပြန်ခေါ်တယ်။လက်ရတော်ဘက်ကိုချီးမြောက်တယ်။ဘုသူကိုချီးမြောက်တာမဟုတ်ဘူးလေဆိုရင်မိမကိုချီးမြောက်တာမဟုတ်ဘူး။တားတော်ကိုချီးမြောက်တာဖြစ်တယ်။မိမကချစ်စရာမကောင်းဘူးမိမကကြိုက်စရာမကောင်းဘူးမိမကလက်ခံချင်စရာမကောင်းဘူးသို့တော်တားတော်ကသူ့ကိုချစ်လွန်လို့သာခမဲတော်ကတားတော်ကိုလက်ခံလို့သူ့မိမကိုလက်ခံရခြင်းဖြစ်တယ်တားတော်ကိုနေရာပေးလို့သာဒီမိမကိုနေရာပေးရခြင်းဖြစ်တယ်အဲ့ဒီမိမမှာဘာမရှိဘူးလဲဆိုရင်တင့်တယ်ခြင်းမရှိသေးဘူးလပခြင်းမရှိသေးဘူးစုံလင်ခြင်းမရှိသေးဘူးနှစ်သက်ဖွယ်မရှိသေးဘူးခရစ်တော်နဲ့ညီမျှတဲ့ပုံကတံမရှိသေးဘူးခရစ်တော်နဲ့လိုက်ဖက်တဲ့အစင်းတံမရှိသေးဘူးနော်ခရစ်တော်ရဲ့ချောမောလပခြင်းအတိုင်းအဲ့ဒီတို့သမီးဟာမလပသေးတဲ့အခါမှာခမဲတော်ဟာခရစ်တော်နဲ့အတူနေရပေးထားပေမဲ့ခရစ်တော်နဲ့အတူဘာလို့လဲမရဘူးလဲဆိုရင်ချီးမြှောက်လို့မရသေးဘူးဖြစ်တယ်ဒါကြောင့်အဲ့ဒီတို့သမီးဟာဘာလို့ဖို့လို့လဲဆိုရင်မရဏထဲကနေခေါ်ထုတ်ခြင်းခံရတဲ့အခြေအနေကနေသူဟာခရစ်တော်ရဲ့သူခင်မွန်းသူတို့သားနဲ့တလုံးတဝဖြစ်ဖို့အတွက်တသားတကိုဖြစ်ဖို့အတွက်သူဟာခရစ်တော်ရဲ့နောက်ကိုလိုက်ဖို့လိုသေးတယ်ပထမအစီအစဉ်ကအေဝါနောက်ကိုအာဒံကလိုက်ခြင်းဖြစ်တယ်အေဝါနောက်ကိုအာဒံလိုက်တဲ့အခါအာဒံဟာအေဝါနဲ့တလုံးတဝဖြစ်သွားတယ်ကျွန်ုပ်နောက်ကိုခရစ်တော်လိုက်တဲ့အခါမှာကျွန်တော်နဲ့ခရစ်တော်ဟာတလုံးတဝဖြစ်သွားတယ်ဒုတိယခီးစဉ်ဟိုအရင်အာဒံကတော့ရှေးဦးစွာသောအာဒံကတော့ဒုတိယခီးစဉ်မရှိဘူးသူကအေဝါနောက်ကိုပဲလိုက်တယ်အေဝါတည်တယ်လို့သူလည်းတည်သွားတယ်အေဝါကျင့်ခံတယ်လို့သူလည်းကျင့်ချင်းခံသွားတယ်သူ့မှာအိမ်ပြန်လမ်းမရှိဘူးဘာကြောင့်လဲသူ့အထဲမှာပြန်ရှင်ခြင်းအသက်မရှိဘူးရှေးဦးစွာသောအာဒံထဲမှာပြန်ရှင်ခြင်းအသက်မရှိဘူးအသက်ပင်ရဲ့အသီးမရှိတဲ့အခါမှာသူဟာအေဝါနဲ့အတူတည်သွားတယ်အေဝါရဲ့အစီအစဉ်ထဲမှာသူတည်သွားတာပဲရှိတယ်အေဝါနဲ့အတူအာဒံကို sorry အေဒင်ကိုသူပြန်မလာနိုင်ဘူးအေဝါနဲ့အတူအိမ်တော်ထဲကိုသူမပြန်နိုင်ဘူးအေဝါနဲ့အတူဖျားမျက်မှောက်ကိုသူမပြန်နိုင်ဘူးရှေးဥစွာတော့အာဒံဘာကြောင့်လဲသူ့အထက်မှာပြန်ရှင်ခြင်းအသက်မရှိဘူးနောက်ဆုံးတော့အာဒံဖြစ်တဲ့ခရစ်တော်ကကျတော့သူကဖျားအသက်ရှိတယ်သူဟာဖျားအသက်နဲ့ရှင်တယ်ဖျားအသက်နဲ့ရှင်တဲ့နောက်ဆုံးတော့အာဒံကကျတော့သူ့ရဲ့ပထမခရီးစဉ်ဒီမိမနောက်ကိုလိုက်သွားဖို့ဖြစ်တယ်အေဝါနောက်ကိုလိုက်သွားဖို့ဖြစ်တယ်မရဏတိုင်အောင်နှိတ်ချခံဖို့ဖြစ်တယ်အေဝါနောက်ကိုအာဒံလိုက်တယ်လို့ပဲကျွန်တော်နောက်ကိုခရစ်တော်ဟာမရဏထိတိုင်အောင်လိုက်လာခဲ့တာဖြစ်တယ်ကျွန်တော်ကိုလိုက်ဖန်ခြင်းဖြစ်တယ်ကျွန်တော်ရဲ့လက်ကိုဖန်ဆုပ်ထားခြင်းဖြစ်တယ်ကျွန်တော်လက်ကိုခရစ်တော်မလွတ်တဲ့အခါမှာကျွန်တော်ရောက်တဲ့မရဏကိုခရစ်တော်ရောက်ရတယ်ဒါပေမဲ့အဲ့ဒီခရစ်တော်သည်တည်ခြင်းမှာလက်မဆုံးဘူးမရဏမှာလမ်းမဆုံးပဲနဲ့သူ့အထဲမှာရှိတဲ့ဖျားအသက်ကသူ့ကိုသုံးရမြောက်တော်နေ့မှာပြန်ရှင်စေခဲ့တယ်။အဲ့ဒီဖျားအသက်ကမရဏအထဲမှာရောက်နေတဲ့ခရစ်တော်ကိုရောခရစ်တော်ရဲ့တတို့သူမိကိုပါပြန်ရှင်စေပြီးခရစ်တော်ကအဲ့ဒီဖျားအသက်အပြင်ဘယ်အထိတိုင်အောင်ပြန်ဆရာရှိတယ်လဲဆိုရင်ခမဲတော်ရဲ့လက်ရာဖက်တီတိုင်အောင်အိမ်တော်ထဲသို့အိမ်တော်အတွင်းဆုံးခံတဲ့တည်တံ့အောင်ခရစ်တော်ဟာပြန်เสียရှိတယ်။ဒါကအိမ်ပြန်ခီးဖြစ်တယ်။အိမ်ဘော်ကနေဆင်းလာတော့ကမိမနောက်ကိုလိုက်သွားတဲ့ခရစ်တော်ဟာအိမ်ဘော်ကိုပြန်တက်တဲ့အချိန်အိမ်တော်ထဲပြန်ဝင်တဲ့အချိန်လက်ရတော်ဖက်မှာပြန်ပြီးမှချီးမြှောက်ခံရတဲ့အချိန်မှာသူ့ရဲ့ချစ်သူတို့သူမီးကိုပါအိမ်တော်ထဲထိတိုင်အောင်ခေါ်ဆောင်သွားမယ့်အစီအစဉ်ရှိတယ်။အဲ့ဒါပြန်ရှင်ခြင်းရဲ့ခီးစဉ်ဖြစ်တယ်။ထာမြောက်ခြင်းရဲ့ခီးစဉ်ဖြစ်တယ်ဒီထာမြောက်ခြင်းရဲ့ခီးစဉ်မှာကြတော့ဘသူကဘသူနောက်လိုက်ရမလဲဆိုရင်မိမကယောက်ျားနောက်ကိုလိုက်ရမယ်ယောင်နောက်ကိုစတုံးပါရမှာဖြစ်တယ်ခရစ်တော်ဤနောက်တော်သို့ကျွန်တော်တို့ကပြေးလိုက်ရမှာဖြစ်တယ်ဘာကြောင့်ပြေးလိုက်ရတယ်လဲဘာကြောင့်ပြေးလိုက်ရတယ်လဲဆိုရင်ကျွန်တော်တို့ကဖိနှဲ့တော်ကြောင့်ဖြစ်တယ်နော်ဖိနှဲ့တယ်ဆိုတာကျွန်တော်တို့ကိုဆွဲထားတဲ့အရာတွေကညာလွန်လို့ဖြစ်တယ်ကျွန်တော်တို့ကိုလေးလံတဲ့အရာတွေကများတယ်ကျွန်တော်တို့ကိုဥပမာပြောရရင်ရေဘက်ခါကို
ဣဇက်ကခေါ်တဲ့အခါဣဇက်နောက်ကိုရဘက်ခါကလိုက်ပြေးတော့မယ့်အချိန်မှာဣဇက်ရဲ့ကြွေဝချင်းသေးကိုရဘက်ခါကပြေးလိုက်တော့မယ့်အချိန်မှာရဘက်ခါကိုဆွဲထားတာဒါကဘာတူလဲဆိုရင်ရဘက်ခါရဲ့မိသားစုတွေရဘက်ခါရဲ့အမျိုးတွေရဘက်ခါရဲ့အကိုတွေရဘက်ခါရဲ့မောင်တွေဝန်ခွဲတွေတငယ်ချင်းတွေအတိုင်းအဝိုင်းတွေရိုးရာတွေဓလေ့တွေကနေပါအောင်ငါတို့နဲ့တရက်ငါတို့နဲ့တပတ်ငါတို့နဲ့ဆယ်ရက်လောက်စသဖြင့်အိမ်တော်သေးကိုပြေးလိုက်မဲ့ရောင်နောက်စတုံးပါမဲ့မိမဟာသူ့ကိုဆွဲထားတဲ့အရာကြီးရှိတယ်။ဒါကြောင့်ပဲခရစ်တော်ကကျွန်တော်တို့ကိုဖြည်းဖြည်းချင်းဆွဲခေါ်ရင်တော့အာဗြဟံရဲ့ကြွန်ကရဘက်ခါကိုအတာအရာလေးပဲဆွဲခေါ်ရင်တော့ရဘက်ခါအတွက်ကကျွန်တော်ဆွဲထားတဲ့အရာတွေရှိတဲ့အခါမှာသူ့အတွက်ပြေးရတယ်လို့ခံစားရတယ်။ဒီနေ့ခရစ်တော်နောက်ကိုလိုက်ခြင်းဆိုတဲ့အရာဟာခရစ်တော်ဟာကျွန်တော်တို့ကိုတနေ့ပြီးတနေ့တဖြည်းဖြည်းချင်းဆွဲခေါ်တော်များလေကျွန်တော်တို့ရဲ့ဘဝမှာကျွန်တော်တို့ဟာဆွဲလန်းတဲ့အရာတွေများပြားတယ်ကျွန်တော်တို့ကိုချီနှောင်ထားတဲ့ထုံတန်းတလေတွေများပြားတဲ့အခါမှာအဲ့ဒီအရာတွေကိုချုပ်ခွာဖို့အတွက်ပြေးလိုက်တဲ့အခါမှာကျွန်တော်တို့ကမောတယ်လို့ခံစားရတယ်ခရစ်တော်ဆွဲခေါ်တဲ့အရာဟာပြင်းထန်လို့မဟုတ်ဘူးခရစ်တော်ဆွဲခေါ်တဲ့အရာဟာအာကြီးလွန်းလို့တော့မဟုတ်ဘူးကျွန်တော်တို့ကိုယ်နိုင်ကိုယ်ကလောကီတမဲ့ခြင်းများတဲ့အခါမှာခရစ်တော်နောက်တော့လိုက်ရတာကိုလေးလံနေခြင်းဖြစ်တယ်။နော်လေးလံနေတယ်ကျွန်တော်ဥပမာပြောရရင်တော့ကျွန်တော်နဲ့ကျွန်တော်သားနဲ့လမ်းလျှောက်လို့ရှိရင်ကျွန်တော်ပုံမှန်လျှောက်လို့ရှိရင်သူ့အတွက်ကနော်ပြေးလိုက်ရတယ်ကျွန်တော်ကပုံမှန်လမ်းလျှောက်တာဒါပေမဲ့ကျွန်တော်သားကကျွန်တော်ကိုမီဖို့အတွက်၃လမ်းလမ်းရတယ်ကျွန်တော်တလမ်းလမ်းရင် तू က၃လမ်းလမ်းရတယ်ဘာကြောင့်လဲ तू ဟာကျွန်တော်တစ်ချီလမ်းနေတာဖြစ်တယ်ဆိုတော့ကကျွန်တော်ပြေးရင်သူဘလို့မှလိုက်နိုင်စရာအကြောင်းမရှိဘူး။ဘာကြောင့်လဲဆိုရင်အရွယ်မတူလို့ဖြစ်တယ်။တဒံမညီတော့ကြောင့်ဖြစ်တယ်။ဆိုတော့ကခရစ်တော်ဟာသူ့ရဲ့အိမ်ပြန်ခရီးစဉ်တည်းကိုကျွန်တော်တို့ကိုခေါ်ဆောင်ခြင်းအရာဒီကျွန်တော်တို့ကိုတရွတ်တိုက်ပြေးပြီးမှခေါ်တာမဟုတ်တော့ညာလဲတလန်းချင်းတလန်းချင်းတရွတ်ရွတ်ကျွန်တော်တို့ကိုဆွဲခေါ်တော့ညာလဲကျွန်တော်တို့ဟာလော်ကီတက်မဲ့ခြင်းအချီနောက်ထဲမှာကျွန်တော်တို့ကလေးလံတဲ့အခါမှာခရစ်တော်ရဲ့ဆွဲခေါ်ခြင်းကိုကျွန်တော်တို့ခံတဲ့အခါမှာကျွန်တော်တို့အတွက်ကကျွန်တော်ပြေးလိုက်လို့ခံစားရတယ်။ဒါကြောင့်ရှောလမုန်တခြင်းထဲမှာအရှင်မင်းကြီးဒီကျမတို့ကိုအိမ်တော်အတွင်ခံထဲသို့ဆောင်ခဲ့တော်မူပြီ။ကျမတို့ဒီနောက်တော်သို့ပြေးလိုက်ကြပါမည်။ပြေးလိုက်ရတယ်။ပြေးလိုက်ရတာဟာခရစ်တော်ရဲ့ဆွဲခြင်းဟာပြင်းထန်အားကြီးမြန်ဆန်လို့မဟုတ်ဘဲနဲ့ကျွန်တော်တို့ကိုနိုင်ကိုကဒီလောကီတက်မဲ့ခြင်းအရာတွေမှာလေးလံနေတော့ကြောင့်ကျွန်တော်တို့အတွက်ကျတော့ပြည်တယ်လို့ခံစားရတာဖြစ်တယ်เนาะခရစ်တော်ကတော့ပုံမှန်ဆွဲခေါ်တာပါပဲနူးညံ့စွာဆွဲခေါ်တာပါပဲညင်သာစွာဆွဲခေါ်တာပါပဲသို့တော့ကျွန်တော်တို့ကလေးလံနေတော့ကြောင့်ကျွန်တော်တို့ရဲ့ခြေလမ်းတွေဟာနေကွေးနေတော့ကြောင့်ကျွန်တော်တို့ဟာနောက်ဆန့်တင်းနေတော့ကြောင့်ခရစ်တော်ရဲ့ခေါ်ခြင်းထဲမှာကျွန်တော်တို့ကပြည်တယ်လို့ခံစားရတယ်မောတယ်လို့ခံစားရတယ်ဒါလေးကိုကျွန်တော်နားလည်ဖို့ဖြစ်တယ်ဆိုတော့ထမြောက်ခြင်းဟာခီးစဉ်တစ်ခုဖြစ်တယ်အိမ်ပြန်တဲ့ခီးအမွေခံတဲ့ခီးစဉ်ခမဲတော်ရဲ့ရှေ့တော်ကိုတွေ့မဲ့ခီးစဉ်ထဲမှာကျွန်တော်တို့ကခရစ်တော်နောက်လိုက်ပြေးရတယ်ကျွန်တော်တို့စီကိုခရစ်တော်လာတဲ့အချိန်ရှိတယ်ခရစ်တော်နောက်ကိုကျွန်တော်လိုက်ပြေးရတဲ့အချိန်ရှိတယ်ကျွန်တော်နောက်ကိုခရစ်တော်လိုက်ရင်ကျွန်တော်ဖြစ်တဲ့အတိုင်းခရစ်တော်ဖြစ်တယ်ခရစ်တော်နောက်ကိုကျွန်တော်လိုက်ရင်ခရစ်တော်ဖြစ်တဲ့အတိုင်းကျွန်တော်ဖြစ်တယ်ကျွန်တော်နောက်ကိုလိုက်တဲ့ခရစ်တော်ဟာကျွန်တော်နဲ့တလုံးတဝဖြစ်ရတယ်ခရစ်တော်နောက်ကိုကျွန်တော်လိုက်ရင်ကျွန်တော်ဟာခရစ်တော်နဲ့တလုံးတဝတည်းဖြစ်ရမယ်ကျွန်တော်နောက်ကိုခရစ်တော်လိုက်ရင်ကျွန်တော်ကြွေးတာကိုခရစ်တော်စားရတယ်ခရစ်တော်နောက်ကိုကျွန်တော်လိုက်ရင်ခရစ်တော်ကြွေးတာကိုကျွန်တော်စားရမယ်အေဝါနောက်ကိုလိုက်တဲ့အာဒံဟာအေဝါကြွေးတာကိုစားမှအေဝါနဲ့ထပ်တူထပ်မြဖြစ်တယ်လို့ပဲကျွန်တော်နောက်ကိုလိုက်တဲ့ခရစ်တော်ဟာကားတိုင်းပေါ်မှာကျွန်တော်ကြွေးတဲ့အသီးကိုသူစားလိုက်တဲ့အခါမှာကျွန်တော်နဲ့ထပ်တူထပ်မြသူဖြစ်သွားတယ်။ဒီတစ်ဖက်အိမ်ပြန်ခီးမှာကြတော့ကျွန်တော်ဟာခရစ်တော်နဲ့ထပ်တူထပ်မြဖြစ်ဖို့ကြတော့အေဝါဟာအာဒံကိုကိုစားတဲ့အသီးကြွေးတယ်လို့ကျွန်တော်ဟာခရစ်တော်ကိုကျွန်တော်စားတဲ့အသီးခရစ်တော်ကိုကားတိုင်းမှာကြွေးတယ်လို့ခရစ်တော်ဟာသူစားတဲ့အသီးကိုယနေ့ကျွန်တော်တို့ကိုကျွေးတယ်အပင်ပေါ်ကနေခူးကျွေးတာမဟုတ်ဘူးသူစားပြီးမှသူစားတဲ့အရာကိုကျွန်တော်တို့ကိုကျွေးခြင်းဖြစ်တယ်
အဲ့တော့ခရစ်တော်ဟာကားတိုင်းပေါ်မှာကျွန်တော်တို့ကြွေးတဲ့အပြစ်အသီးကိုသူမစားခင်သူဟာလောကကိုဆင်းလာတော့ကသူပါအသီးကိုစားပြီးမှဆင်းလာရလဲဆိုရင်အသက်ပင်အသီးကိုစားပြီးမှဆင်းလာတယ်ခရစ်တော်ကအသက်ပင်အသီးကိုစားပြီးမှဆင်းလာတယ်နောက်ဆုံးသောအာဒံကအသက်ပင်ရဲ့အသီးကိုစားတော်သူဖြစ်တယ်ကောလောသဲနဲ့အငယ်ကိုကျွန်တော်အမြဲတမ်းတုံ့နဲ့ကြံပိုက်ဖခင်ရဲ့ဇာတိအဖြစ်တော်ရဲ့ပြည့်စုံခြင်းအပေါင်းဒီခရစ်တော်အထင်း၌ကိုထင်ရှား၍ဂိမ်းဝတ်တော်မူ၏အဲ့ဒါဟာခရစ်တော်အแทမှာဖခင်အသက်ရှိတယ်ဆိုတော့ဆိုလိုတယ်တိယော53စနစ်ထိုအသက်သည်တားတော်၌ပါ၏တားတော်၌ပါ၏ဆိုတာကကားတိုင်းမတိုင်ခင်တုန်းကသူစားဖို့ပါလာတာသူစားဖို့ပါလာတာကားတိုင်းမတိုင်ခင်တုန်းကတားတော်အแทမှာအသက်ပါတယ်အဲ့ဒီအသက်သည်တားတော်အแทမှာရှိတယ်အဲ့ဒါကကားတိုင်းမတိုင်ခင်မှာသူစားဖို့ဖြစ်တယ်ဘုဒ္ဓကောမကြွေးလို့မရဒါပေမဲ့တေခြင်းကပြန်ရှင်တဲ့အခါမှာတားတော်ကိုရတော်သူသည်အသက်ကိုရဤဆိုတာဖြစ်လာတယ်။ရိဗေကပြန်ရှင်တဲ့ခရစ်တော်ထဲမှာကျွန်တော်တို့စားเสียဖရာအသက်စီစဉ်ခြင်းရှိလာတယ်။ဆိုတော့ကခရစ်တော်ဟာသူကိုယ်တိုင်အသက်ပင်ရဲ့အသီးကိုစားပြီးမှမြေကြီးပေါ်မှာ33နှစ်ခွဲလုံးလုံးဖရာရဲ့အသက်ကိုဆောင်ယူပြီးမှသူကရှင်သန်ခဲ့တာဖြစ်တယ်။ဖရာအသက်နဲ့ပဲရှင်တာဖြစ်တယ်။ဒါကြောင့်သူပြောလဲဆိုရင်ငါခမဲတော်အဖင်ကအသက်ရှင်တယ်ငါခမဲတော်အဖေငါအသက်ရှင်တယ်ဆိုတာငါအသက်နဲ့ငါမရှင်ဘူးငါအဖေရဲ့အသက်နဲ့ငါရှင်တယ်လို့သူဆိုလိုခြင်းဖြစ်တယ်။ဒါဆိုရင်ခရစ်တော်သည်အသက်ပင်ရဲ့အသီးကိုစားတော်သူဖြစ်တယ်။နောက်ဆုံးသောအာဒံသည်အသက်ပင်ရဲ့အသီးကိုစားတော်သူဖြစ်တယ်။ငါခမဲတော်အဖေငါရှင်တယ်ဆိုတာအသက်ပင်ရဲ့အသီးကြောင့်ငါအသက်ရှင်နေတယ်လို့သူဆိုလိုခြင်းဖြစ်တယ်။အဲ့ဒီနောက်ဆုံးသောအာဒံဟာသူ33နှစ်ခွဲမှာဖခင်အသက်ကိုသူစားခဲ့တယ်ဧဝကသူစားပြီးသားအသက်ကိုပဲသူစားပြီးသားကောင်းမကောင်းတိကျွမ်းအပင်ရဲ့အသီးကိုပဲအာရံကိုကျွေးတယ်လို့ပဲခရစ်တော်ကလည်းပဲသူ33နှစ်ခွဲမှာသူစားခဲ့တဲ့အသက်ကိုပဲကျွန်တော်တို့ကိုကျွေးတာဖြစ်တယ်ဒါဆိုရင်ဧဝနဲ့တလုံးတဝတည်းဖြစ်ဖို့အာဒံဒီဧဝကျွေးတော့အသီးကိုစားဖို့လိုတယ်လို့ပဲခရစ်တော်နဲ့တလုံးတဝတည်းဖြစ်ဖို့ခရစ်တော်ကိုယ်တိုင်စားခဲ့တဲ့အသီးကိုတင်းနဲ့ကျွန်တော်ယနေ့စားရမယ်။ငါကြွေးတာကိုမစားရင်နင်တို့ဟာငါနဲ့မဆက်ဆံရဘူး။ငါကြွေးတာကိုမစားရင်နင်တို့ဟာငါနဲ့မဆက်ဆံရဘူး။ငါကြွေးတာကိုနင်မစားရင်နင်နဲ့ငါတလုံးတဝတယ်မဖြစ်ဘူး။အာရဟံဧဝကိုဘလောက်ချစ်ချစ်အာရဟံဧဝကိုဘလောက်ပဲတန်ရောစဉ်ရှိရှိဧဝကြွေးတာမစားရင်အာရဟံဧဝနဲ့ထပ်တူမဖြစ်တယ်လို့ပဲခရစ်တော်ဟာကျွန်ုပ်ကိုဘလောက်ချစ်ချစ်ကျွန်တော်ကြွေးတဲ့အပြစ်ဒီကိုခရစ်တော်ကားတိုင်းမှာမဆိုင်ရင်သူဟာကျွန်တော်နဲ့တသားတကူမဖြစ်ဘူးထို့နည်းသူစွာပဲကျွန်တော်တို့ဟာခရစ်တော်ကိုဘလောက်ချစ်ချစ်ခရစ်တော်ကြွေးတာကိုမဆိုင်ရင်တင်းနဲ့ကျွန်တော်ဟာခရစ်တော်နဲ့တသားတကူတဲ့မဖြစ်ဘူးဆိုတဲ့ဒီနေရာမှာတူညီတယ်ဆိုတာကျွန်တော်တို့နားလည်ရတယ်ဒါဆိုရင်ကျွန်တော်တို့ကဘာစားဖို့လို့လဲခရစ်တော်ရဲ့အိမ်ပြန်ခရီးမှာခရစ်တော်နောက်လိုက်မဲ့သူဒီခရစ်တော်စားခဲ့တဲ့အရာကိုတင်းနဲ့ကျွန်တော်ယခုစားတယ်အဲ့ခရစ်တော်စားခဲ့တာကအသက်ပင်ရဲ့အသီးဖြစ်တယ်။ဒီနေ့အဲ့ဒီအသီးကိုပဲကျွန်တော်တို့ကိုခရစ်တော်ကပြန်ပြီးကျွေးတယ်။ဒါဆိုရင်ဘယ်လိုစားတယ်လဲ။ဘယ်လိုစားတယ်လဲဆိုတဲ့အရာလေအရေးကြီးတယ်။အာယောဟန်အခန်းကြီးရှင်ယောဟန်အခန်းကြီး၄အငယ်34ယောဟန်အခန်းကြီး၄အငယ်34တင်းတို့မသိတော့စားစရာငါနိုင်ရှိ။တင်းတို့မသိတော့စားစရာငါနိုင်ရှိ။တပည့်တော်တွေကမြို့ထဲမှာမုတ်သွားဝဲလာတယ်။ယေရှုကရေသွင်းသားမှာကြံခဲ့တယ်။ရှမာရိအမျိုးသမီးနဲ့စကားပြောတယ်။အဲ့ဒီအမျိုးသမီးနဲ့ယေရှုခွဲခွာပြီးသွားတဲ့အချိန်မှာယေရှုစီကိုတပည့်တော်တွေပြန်လာတယ်။မုတ်တွေယူလာတယ်။ယေရှုကပြောတယ်ငါစားပြီးပြီ။ဘသူလာကျွေးသွားတာလဲ။ဘသူမသိဘူး။အဲ့ဒီခါမှာယေရှုကပြောတယ်နင်တို့မသိတဲ့စားစရာငါမှာရှိတယ်။ကိုရောဘာစားတယ်လဲ။ငါကိုစေလွတ်တော်မူသောသူဤအလိုကိုဆောင်ခြင်းနဲ့သူဤအမှုကိုပြီးစီးစေခြင်းဟာငါရဲ့စားစရာဖြစ်တယ်။ဒါဆိုရင်အေဝါဟာသူစားတာကိုပဲအာဒံကိုကျွေးတယ်လို့ခရစ်တော်ဟာသူစားတာကိုပဲကျွန်တော်တို့ကိုကျွေးနေတာ။သူပါစားတယ်လေသူ့ကိုစေလွတ်တဲ့သူရဲ့အလိုဆောင်ခြင်းအဲ့ဒီသူရဲ့အမှုအကြံစီရည်ရွယ်ချက်စီမံကိန်းသူကိုစေလွတ်တဲ့သူရဲ့စီမံကိန်းပြည့်စုံစေခြင်းဟာသူရဲ့စားစရာဖြစ်တယ်။
ဲ့ဆိုအတိဘယ်ကဖယားအသက်ကိုစားတယ်ဆိုတာစားဥပ္ပဒါကိုပဲပြောတာမဟုတ်ဘူးကျမ်းစာဖတ်တာကိုပဲပြောတာမဟုတ်ဘူးဆုတောင်းတာကိုအကိန်းကိုမြေကြီးပေါ်မှာခရစ်တော်ဤနည်းသူကျွန်တော်ဟာပါဝင်ဆက်ဆံပြီးလှုပ်ဆောင်ဖို့လိုတယ်အဲ့ဒီသူရဲ့အလိုပြည့်စုံခြင်းနဲ့သူအမှုပြီးစီးခြင်းထဲမှာကျွန်တော်တို့ဟာခရစ်တော်ဤနည်းသူလှုပ်ဆောင်သွားလာခြင်းဖြင့်ဖယားရဲ့အသက်ကိုကျွန်တော်တို့ကစားသုံးခြင်းကြီးတယ်။ဖယားစာဥပ္ပတ်သို့တော့ဒါကဘယ်ဆိုရမဟုတ်ဘူး။ဖယားအသက်ကိုစားတယ်ဆိုတာစေလွတ်တော်မူသောသူရဲ့အလိုကိုဆောင်ခြင်းပါတယ်။စေလွတ်တော်မူသောသူရဲ့အမှုတော်ကိုမြေကြီးပေါ်မှာပြီးစီးစေခြင်းဖြစ်တယ်။အဲ့ဒီလိုပြီးစီးစေသောသူသည်မြေကြီးပေါ်မှာဖခင်ရဲ့အသက်ကိုစားခွင့်ရနေတယ်။ခရစ်တော်လည်းအဲ့ဒီအသက်ကိုစားခဲ့တာဖြစ်တယ်။33နှစ်ခွဲလုံးစားခဲ့တယ်။ကုံပြောရင်ခရစ်တော်ဟာပြန်ရှင်တာလဲသူစားခဲ့တဲ့ဖခင်အသက်ကြောင့်ပဲပြန်ရှင်တယ်။ခရစ်တော်ဟာခမဲတော်ရဲ့လက်ရဖက်မှာယနေ့ဆိုးဆန်တာလဲပဲသူစားခဲ့တဲ့ခမဲတော်ရဲ့အသက်အပြည့်ပဲဆိုးဆန်။ဒါကြောင့်သူ့ကိုသာဝရသားတော်လို့ခေါ်တယ်။ Eternal Son လို့ခေါ်တယ်။သာဝရသားတော်လို့ခေါ်ရခြင်းဒီသူဟာဘယ်တော့မှသူ့ရဲ့ပင်ကိုဖြစ်ခြင်းနဲ့ဖျားပြန်မလုပ်တော့ဘူး။သူ့ရဲ့ပင်ကိုဖြစ်ခြင်းနဲ့သူဖျားနေရာကိုပြန်မယူတော့ဘူး။သူ့ရဲ့ပင်ကိုဖြစ်ခြင်းနဲ့ဖျားပဂတိကိုသူပြန်မဆိုးဆန်ဘူး။သူ့ရဲ့ဖျားပင်ကိုတဘာဝနဲ့သူဟာဖျားပြန်ဖြစ်တာမဟုတ်ပဲနဲ့ခမဲတော်ရဲ့အသက်ကိုစားပြီးခမဲတော်ရဲ့အသက်ထဲမှာပါဝင်တဲ့ခမဲတော်ရဲ့ဓာတ်ဘာဝနဲ့ပဲသူဟာထာဝရထိုင်မယ်ထာဝရစိုးစံမယ်ထာဝရအုပ်ဆိုးမယ်ထာဝရစီရင်မယ်ထာဝရနေထိုင်မယ်ဒါကြောင့်သူ့ကိုထာဝရသားတော်လို့ခေါ်တယ်အဲဒီကသူ့ရဲ့ကဘာမတိမရှိမီတုန်းကစွန့်တဲ့ဖျားပဂတိကိုခရစ်တော်ဟာပြန်မယူတော့ဘူးအဖရဲ့ဖြစ်ခြင်းနဲ့ပဲထာဝရနေထိုင်တယ်အဖရဲ့ပင်ကိုတဘာဝနဲ့ပဲထာဝရဆုဆံအဲ့ဒီအဖရဲ့အသက်နဲ့ပဲခရစ်တော်သည်ထာဝရကာလမှာရှင်သန်နေထိုင်မဲ့သူဖြစ်တော်ကြောင့်သူကို Eternal Son ထာဝရသားတော်လို့ခေါ်ခြင်းဖြစ်တယ်ဆိုတော့ကအဲ့ဒီဖခင်အသက်သည်ခရစ်တော်စားခဲ့တယ်လို့ခရစ်တော်ယနေ့ကျွန်တော်တို့ကိုကျွေးနေတာဖြစ်တယ်ဒါဆိုအတိတ်ဘယ်ကအေဝါကျွေးတယ်လို့အာဒံစားဖို့တယ်လို့ဆိုလို့ခရစ်တော်ကျွေးတာကိုသင်တဲ့ကျွန်တော်ယနေ့စားဖို့လို့လေခရစ်တော်ကသူကြိုက်တဲ့အသီးကိုပဲကျွန်တော်တို့ကိုကျွေးတာအေဝါကလည်းသူကြိုက်တဲ့အသီးကိုပဲအာဒံကိုပေးတာကျွန်တော်တို့လည်းခရစ်တော်စားတဲ့အသီးကိုခရစ်တော်ဤနိသူစားဖို့လိုတယ်ဖခင်အသက်ကိုစားဖို့လိုတယ်ဖခင်အသက်ကိုဘယ်လိုစားရမလဲခရစ်တော်ကိုစေလွတ်တဲ့သူကယနေ့ကျွန်တော်တို့ကိုစေလွတ်တယ်ခရစ်တော်ဒီမြေကြီးပေါ်မှာသူ့ကိုစေလွတ်တဲ့သူရဲ့အမှုကိုဆောင်တယ်လို့ပဲဒီနေ့ကျွန်တော်တို့ဟာအဲ့ဒီခရစ်တော်ရဲ့ဆောင်ခဲ့တဲ့အမှုကိုကျွန်တော်ဆက်ပြီးမှဆောင်ရမှာဖြစ်တယ်ခမဲတော်ရဲ့စီမံကိန်းကိုခရစ်တော်ကမြေကြီးပေါ်မှာထင်ရှားတည်ဆောင်တယ်လို့ပဲယနေ့သင်တဲ့ကျွန်တော်ထင်ရှားတည်ဆောင်ဖို့လိုတယ်အတိတ်ဘယ်ကငါ့ကိုစေလွတ်တော်ရဲ့တော်သူရဲ့အလိုကိုဆောင်ခြင်းဆိုတဲ့အတိတ်ဘယ်ကယူလီပါကျွန်တော်တို့ဖြစ်ချင်တာကျွန်တော်တို့လိုချင်တာကျွန်တော်တို့ရချင်တာကျွန်တော်တို့ရဲ့ယူပါယုံနဲ့အားလုံးကိုပယ်ပြီးမှခရစ်တော်ဤနီးသူခမဲတော်ဖြစ်ချင်တာခမဲတော်ရည်ရွယ်တာခမဲတော်ကြံ့စီတာမိမိ၌ဖြစ်ဖို့မိမိထဲမှာဖြစ်ဖို့မိမိရဲ့ဝန်းကျင်မှာဖြစ်ဖို့အတွက်ခရစ်တော်ဆောင်ယူအသက်ရှင်တယ်လို့ကျွန်တော်တို့ဆောင်ယူအသက်ရှင်ရမှာဖြစ်တယ်ကျွန်တော်ဆောင်ယူရမယ့်စီမံကိန်းဟာတစ်ခုပဲဖြစ်တယ်ဖခင်ဖြစ်စီခြင်းနဲ့ဖခင်အကြံစီတာလင်သင်နဲ့ကျွန်တော်ဆောင်ယူရမယ့်ကျွန်တော်ရဲ့ယူပါယုံဖြစ်တယ်ကျွန်တော်တို့ကိုဖခင်ထားထားတဲ့ပန်းနိုင်ဖြစ်တယ်ကျွန်တော်တို့အတွက်ဖခင်တစ်ခင်ထားထားတဲ့အမှုတော်ဖြစ်တယ်အဲ့ဒီအမှုတော်ကိုပဲသင်နဲ့ကျွန်တော်ဟာယနေ့တိဆောက်ပြီးအသက်ရှင်ရင်ခရစ်တော်စားတာကိုကျွန်တော်တို့စားနေခြင်းဖြစ်တယ်ခရစ်တော်စားတာကိုကျွန်တော်တို့စားရင်ထိုသူလင်မယားတို့ဟာတသားတကူဖြစ်တယ်လို့ပဲကျွန်တော်တို့လည်းခရစ်တော်နဲ့တသားတကူဖြစ်လာမရဏကရွေးနှုတ်ခံရတဲ့သူတို့မိဟာဖခင်ရဲ့လက်ခံခြင်းပဲရတယ်ဖခင်ရဲ့ချီးမြှောက်ခြင်းကိုတော့ခံရစရာမရှိသေးဘူးဒါကြောင့်လဲသူဟာမရဏကခေါ်ခြင်းပဲခံရသေးတယ်ခရစ်တော်နဲ့တလုံးတကူဖြစ်တဲ့အချိန်မရောက်ရှိသေးရင်သူ့ကိုခမဲတော်ကခရစ်တော်နဲ့သူအမွေပေးလို့မရဘူးဆိုတော့ကျွန်တော်တို့နားလည်ရတယ်။ဒါကြောင့်ခရီးစဉ်တစ်ခုလိုတယ်ခရစ်တော်ကမိဘကိုစွန့်ပြီးမှသူ့ချစ်တဲ့
ကျွန်ုပ်ကိုမိဝဲတယ်လို့ပဲကျွန်တော်တို့ကလည်းကျွန်တော်တို့ကရဘက်ခံနေရကနေပြောရင်ကိုမိဘကိုစွန့်ပြီးခရစ်တော်ကိုမိဝဲရမှာဖြစ်တယ်ကျွန်တော်တို့ရဲ့မိဘကိုကျွန်တော်တို့စွန့်ပြစ်ရမယ်ကျွန်တော်တို့ရဲ့မိဘဆိုတာဗာလေဒီလောကဟာကျွန်တော်ရဲ့မိဘဖြစ်တယ်ယေရှုပြောတဲ့စကားအရာဆိုရင်သင်တို့ဒီသင်တို့အဘဒီဟူသောမာနမှာဆင်းသက်ကြ၏အဲ့တော့မာနကလည်းကျွန်တော်တို့ရဲ့အဘဖြစ်ခဲ့တယ်ဒီလောကရဲ့ကျွန်တော်တို့တက်တောက်တက်တာဖြစ်နေတဲ့ဒီလောကဟာလေကျွန်တော်တို့ရဲ့အဘအိမ်ဖြစ်တယ်ဒီအဖအိမ်ကိုကျွန်တော်တို့စွန့်ရမယ်ခရစ်တော်ကကောင်းကင်ဘုံအဖအိမ်ကိုစွန့်ပြီးသူချစ်တဲ့အေးဝါကျွန်တော်နောက်ကိုလိုက်ခဲ့တယ်လို့ပဲကျွန်တော်တို့ကမရဏကနေခေါ်ချင်းခံရတဲ့ကျွန်တော်တို့ဟာရောင်နောက်စတုံးပါတဲ့အတိုင်းကျွန်တော်တို့ရဲ့မိဘကိုကျွန်တော်တို့စွန့်ရမယ်အကျင့်သူဟာငါထက်မိမိညီအကိုမောင်နှမမိဘကိုတာ၍ချစ်ထိုသူဟာငါနဲ့မထိုက်တန်ဘူးလို့ယေရှုပြောတဲ့စကားဒီအရာကိုဆိုလိုတယ်ကျွန်တော်ရဲ့မိဘဆိုတာကျွန်တော်မွေးဖွားလာတဲ့ဒီဝန်းကျင်ကိုဆိုလိုတယ်ကျွန်တော်ရဲ့ community ကိုဆိုလိုတယ်ကျွန်တော်ရဲ့ဆွေမျိုးတိုင်းဝိုင်းကိုဆိုလိုတယ်ကျွန်တော်ရဲ့ယဉ်ကျေးမှုအတိုင်းဝိုင်းကိုဆိုလိုတယ်ကျွန်တော်တို့ကြီးပြင်းလာတဲ့အဖွဲ့အစည်းအတိုင်းဝိုင်းကိုဆိုလိုခြင်းဖြစ်တယ်စွန့်ပါလို့ပြောခြင်းဒီဒီအဝိုင်းတဝန်းထဲကနေထွက်ပြေးရမယ်လို့မဆိုလိုပဲဒီအဝိုင်းအဝန်းရဲ့အချီအနောင်ဒီအဝိုင်းဝန်းရဲ့ချုံနှောင်ခြင်းဒီအဝိုင်းဝန်းရဲ့လွမ်းမိုးခြင်းဒီအဝိုင်းဝန်းရဲ့ဆွေးငင်ခြင်းအဲမှာကျွန်တော်တို့ရှိနေလို့မရဘူးခရစ်တော်ရဲ့ဆွေးငင်ခြင်းအဲမှာလုံလုံလည်လည်လိုက်ပါဖို့ဆိုရင်ကျွန်တော်တို့ဒီဘအိမ်မှာရှိအချီအနောင်နဲ့လွမ်းမိုးမှုတွေကိုကျွန်တော်တို့ကစွန့်ပြရမှာဖြစ်တယ်ဒါကြောင့်ကိုမိဘကိုစွန့်၍ကိုခင်မွန်း၌မိဝဲမှာကိုမိဝဲတဲ့ပုံကူနဲ့ကိုကတတားတကူတည်းဖြစ်မှာဖြစ်တယ်။ဆိုတော့ကျွန်တော်ခရစ်တော်ကတော့သူမိဘကိုစွန့်ပြီးကောင်းကင်ဘုံကိုစွန့်ပြီးကျွန်တော်ကိုမိဝဲတဲ့တတားတကူဖြစ်ပြီးသွားပြီမရဏမှာ။ဒီနေ့ကျွန်တော်တို့ကခရစ်တော်နဲ့တတားတကူဖြစ်ဖို့ကကျွန်တော်တို့ရဲ့မိဘကိုကျွန်တော်တို့စွန့်ပြီးမှခရစ်တော်စားတဲ့အသီးကိုကျွန်တော်တို့စားရမယ်။ခရစ်တော်ကြွေးတဲ့အရာကိုကျွန်တော်စားမှာဖြစ်တယ်။နောက်ဆုံးတစ်ချက်ပြောပြီးအဆုံးသတ်ခြင်းနဲ့ဧဝကိုဆက်ဆံတဲ့အာဒံဟာဧဝကြွေးတဲ့အသီးကိုစားခြင်းဖြင့်ဧဝနဲ့တလုံးတဝဖြစ်ပြီးတော့နှက်ဆိုးနဲ့အာဒံဟာတလုံးတဝဖြစ်သွားတယ်ပြောခြင်း ਨੇ ဧဝဟာအပြစ်လွန်ကျူပြီးနှက်ဆိုးနဲ့တလုံးတဝဖြစ်သွားပြီအဲ့ဒီဧဝကိုဆက်ဆံတဲ့အာဒံဟာဧဝကြွေးတဲ့အသီးကိုစားတော့အဖြစ်ဧဝထဲမှာရှိတဲ့နှက်ဆိုးနဲ့အာဒံဟာတလုံးတဝဖြစ်သွားတယ်ဒီဖက်ပြောင်းပြန်ပြန်သွားခြင်းနဲ့ခရစ်တော်ကခမဲတော်နဲ့တလုံးတဝဖြစ်ပြီးသွားပြီဧဝဟာနှက်ဆိုးနဲ့တလုံးတဝဖြစ်ပြီးသွားတယ်လို့ခရစ်တော်ဟာခမဲတော်နဲ့တလုံးတဝဖြစ်ပြီးသွားပြီဘယ်တော့ကလဲဆိုရင်ဟုတ်ကောင်းကင်ဘုံကတလုံးတဝကိုပြောတာမဟုတ်ဘူးเนาะလူဇာတိမခံယူခင်တော့ကဖြစ်ခဲ့တဲ့တလုံးတဝကိုဆိုတာမဟုတ်ဘူးခရစ်တော်ဟာမြေကြီးပေါ်မှာအသက်ရှင်နေတော့ကခမဲတော်ရဲ့အသက်နဲ့ရှင်တဲ့အချိန်ကာလမှာခမဲတော်နဲ့တလုံးတဝဖြစ်ထားတယ်။အဲ့ဒီတလုံးတဝဖြစ်ခြင်းဒီခရစ်တော်၌ရှိတယ်။ဒါဆိုရင်ဟောနာကဖြစ်စဉ်အတိုင်းပဲအေဝကြွေးတာကိုအာဒံစားရင်အေဝထဲကနှက်ဆိုးနဲ့အာဒံဟာတလုံးတဝဖြစ်တယ်လို့ပဲခရစ်တော်ကြွေးတာကိုသင်နဲ့ကျွန်တော်စားရင်ခရစ်တော်ထဲကခမဲတော်နဲ့ကျွန်တော်တို့ဟာတလုံးတဝဖြစ်ခွင့်ရတယ်။ဒါဆိုရင်အာဒံနဲ့ဧဝတို့သည်နှက်ဆိုး၌တလုံးတဝဖြစ်တဲ့ကဲ့သို့ခရစ်တော်နဲ့ဆက်ဆံတဲ့ကျွန်တော်တို့ဟာခရစ်တော်ထဲကဖျားနဲ့တလုံးတဝဖြစ်ခွင့်ရတယ်။ဒါဟာခရစ်တော်ညီကြီးပေါ်မှာအသက်ရှင်တော့ကဆုတောင်းတဲ့ဆုတောင်းချက်ဖြစ်တယ်။ခမဲတော်ကိုဘယ်လိုဆုတောင်းလဲဆိုရင်ဖျားတခင်အကျွန်ုပ်သည်ကိုတော်နဲ့တလုံးတဝဖြစ်တဲ့ကဲ့သို့အကျွန်ုပ်ဒီကိုတော်နဲ့တလုံးတဝဖြစ်တဲ့ကဲ့သို့အကျွန်ုပ်အားပေးတော်မူသောထိုသူတို့သည်လည်းအကျွန်ုပ်တို့နဲ့တလုံးတဝဖြစ်စေခြင်းကအကျွန်ုပ်အလိုရှိပါ၏လို့ယောဟန်အခန်းကြီး18မှာဆုတောင်းထားတယ်ခမဲတော်နဲ့ကျွန်တော်ဟာတဲ့တလုံးတဝဖြစ်တယ်လို့ပဲတဲ့ဒီလူတွေဒီတပည့်တော်တွေဒီယုံကြည်သူတွေဒီအမျိုးသမီးကိုဒီတတို့သမီးဒီလည်းပဲကျွန်တော်တို့နဲ့တလုံးတကူဒီဖြစ်စီခြင်းကအကျွန်ုပ်အလိုရှိပါတယ်။ဒါခမဲတော်လိုချင်တဲ့ဆုဖြစ်ပြီးမှတားတော်ကခမဲတော်ကိုကြည်နှက်စေခဲ့တဲ့တားတော်ဆုတောင်းတဲ့အခါမှာခမဲတော်ကမငင်းနိုင်တဲ့ဆုဖြစ်သွားတယ်။ခမဲတော်အလိုချင်ဆုံးအရာကလူနဲ့
လုံးဘဝတည်းဖြစ်ဖို့အဲ့ဒီဖြစ်ခြင်းကိုခရစ်တော်ကမြေကြီးပေါ်မှာအသက်ရှင်စဉ်ဆုတောင်းခဲ့တာဖြစ်တယ်။ခမဲတော်လိုချင်တဲ့ဆုကိုပေးချင်တဲ့ဆုကိုသားတော်ကလူသားအနေနဲ့လူစားတိခံယူပြီးခမဲတော်နှစ်သက်တဲ့အရာကိုတောင်းလိုက်တဲ့အခါမှာခမဲတော်ကအဲ့ဒီဆုကိုယနေ့ပြည့်စုံစေနေတာဖြစ်တယ်။ခမဲတော်နဲ့သားတော်တလုံးတဝဖြစ်တဲ့ကဲ့သို့သူချစ်တဲ့တတို့သမီးသင်နဲ့ကျွန်ုပ်ကိုလည်းသူတို့ရဲ့တလုံးတဝဖြစ်ခြင်းတဲကိုရောက်ရှိစေဖို့တားတော်ဆွတောင်းတဲ့အရာဒီယနေ့ကျွန်တော်တို့ရရှိတဲ့အခွင့်အရေးဖြစ်တယ်ဒါကြောင့်ခရစ်တော်စားတဲ့အတိုင်းကျွန်တော်တို့စားဖို့လိုတယ်ခရစ်တော်ရွေးချယ်တဲ့အတိုင်းကျွန်တော်တို့ရွေးချယ်ဖို့လိုတယ်ခရစ်တော်ဆုံးဖြတ်တဲ့အတိုင်းကျွန်တော်တို့ဆုံးဖြတ်ဖို့လိုတယ်ခရစ်တော်သူမိဘကိုစွန့်တဲ့အတိုင်းကျွန်တော်တို့လည်းကျွန်တော်မိဘကိုကျွန်တော်တို့စွန့်ဖို့လိုတယ်ခရစ်တော်ဟာကောင်းကင်ဘုံကိုစွန့်တဲ့အတိုင်းကျွန်တော်တို့ဟာကျွန်တော်တို့ရဲ့ဝန်းကျင်ရဲ့အချီအနှောင်လွမ်းမိုးမှုဆွေးငင်မှုတွေကိုကျွန်တော်တို့ချုပ်ခွာဖို့လိုတယ်ခရစ်တော်ခေါ်တဲ့အခါပော့ပါစွာလိုက်ပါနိုင်ဖို့ခရစ်တော်ဆွေးငင်တဲ့အခါကျွန်တော်တို့ဟာရှင်းလင်းစွာလိုက်ပါနိုင်ဖို့အတွက်ကျွန်တော်တို့ရဲ့အိမ်သူအိမ်သားတွေရဲ့ချီနှောင်ခြင်းလော်ကီရဲ့အချီနှောင်ကျွန်တော်တို့ရဲ့ရိုးရာဒလိတွေရဲ့အချီနှောင်လူမျိုးရဲ့အချီနှောင်အဲ့ဒီအချီနှောင်တွေကနေကျွန်တော်တို့ဟာလွတ်ကင်းနေမှာခရစ်တော်ကျွန်တော်တို့ခေါ်တဲ့အခါပော့ပါဆိုတာကျွန်တော်တို့လိုက်ပါနိုင်မှာဖြစ်တယ်။ဒါကြောင့်ဒီအပြန်အလှန်ပေါင်းဖော်ခြင်းဆိုတဲ့နေရာမှာနှစ်ဖက်ရှိတယ်ဆိုတာနားလည်ရတယ်။ခီးစဉ်နှစ်ခုရှိတယ်။ခရစ်တော်ကျွန်တော်နောက်ကိုလိုက်တဲ့ခီးစဉ်ရှိတယ်။ကျွန်တော်ခရစ်တော်နောက်လိုက်ရမယ့်ခီးစဉ်ရှိတယ်။ခရစ်တော်ကျွန်တော်နဲ့လိုက်ပြီးကျွန်တော်နဲ့တလုံးတဝဖြစ်ခြင်းအရာရှိခဲ့တယ်။ကျွန်တော်ခရစ်တော်နောက်လိုက်ပြီးခရစ်တော်နဲ့တလုံးတဝတည်းဖြစ်ဖို့အကြောင်းအရာရှိနေသေးတယ်။ဒါဖျားအပြန်အလှန်လှုပ်ဆောင်ခြင်းဖြစ်တယ်။ခရစ်တော်ကကျွန်တော်နောက်လိုက်ပြီးကျွန်တော်အထဲကနတ်ဆိုးနဲ့ကားတိုင်းမှာသူဟာစုံဖက်သွားတယ်လို့ပဲကျွန်တော်ဟာခရစ်တော်နောက်လိုက်ပြီးခရစ်တော်ထဲကဖခင်နဲ့ထာဝရမှာစုံဖက်ဖို့အတွက်ဒီနေ့ဖခင်ဟာကျွန်တော်တို့ကိုအလိုတော်ရှိတယ်။ဝိညာဉ်တော်ဖခင်အရောက်ချင်းတဲ့စကားပြောပါစေ။အာမင်အာမင်